เจซูโรชิเอกามหาปานิจจมุกุสยาโรพยาจีมันดะเลนยูอุเจสุยตมาโยโบเบ20เยสนะละ58คุณเนไนฮอจาซุมาโรมูอาโตติสสาอันเด16เชเมกะติสสาอันเดกะนิยานะโตสยาโรเอสเรซาอารมณ์อารมณ์ไม่ทราบดีอารมณ์เลยเช่นเองอยากก็ไม่อยากรู้ต้องเจตสาระเมื่อนั้นก็จะบอกว่าเรื่องเราจะบอกว่าตัวโกกามาโกวิปัสสนาบัตรก็คือการละไม่ใช่สกาดีแต่เพราะธรรมะเราต้องบอกคนที่เดียวกันเอริเซ่ฟังทุกคนในเดียกันไม่กินเฉพาะเอริเซ่ไม่กินเฉพาะว่าต้องการมาตั้งแต่ไหนรู้เรื่องของเราเนี่ยเวลาสุดสุดวันเช้าวันนี้สุดสุดวันเช้าเออสุดสุดวันเช้าสุดสุดวันเช้าไอ้สุดสุดวันเช้าเนี่ยมาใช่สุดวันเพราะว่าเราเนี่ยวันนี้วันนี้เราเกิดยังไงวันนี้เราเลิกยังไงเราเกิดไม่เกี่ยวกับวันเดียวเราเกิดเนี่ยเราเกิดมาเกี่ยวกับวันเดียวเราเราเนี่ยเราเออเวลาเราเนี่ยเวลาเราไม่ยังไงช่างก็ได้ไม่ยังก็ได้ไม่ยังก็ได้ไม่ยังไงช่างก็ได้สุดท้ายเนี่ยโอ้ดูทุกช่างได้เดียร์นักกูเบื่อหรือไม่ใช่หรือไอ้เรื่องทุกช่างได้เดียร์นักกูเบื่อหรือไม่ใช่หรือทุกช่างก็หรือช่างดีนะทุกช่างมาบ้างเราเปล่าเลยเช่นจุดเดียร์วิ่งเอาเลยนี่ไงเอ้ยอย่างทุกชาติเลยอ่ะเรื่องอะไรอ่ะถ้ามาเรื่องอุตส่าห์มาเรื่องเช่นนี้เรื่องสุริเชนก็สุดท้ายนี่เนี่ยกูกูดูเลยเนี่ยดูว่าเลยทำอะไรเนี่ยเช่นวิริกาเนี่ยเราอาชุมุเช่นวิริกาละนุกช้างเนี่ยเยอะสุดอยู่เนี่ยทำเลยเช่นวิริเชนเนี่ยวิชิตาดอนเยอะเยอะเลยเลยไม่ยอมยอมอะไรအလုံးစုံဆောင်နိုင်တဲ့စရာကိုယနေ့သုံးချက်ချက်ချပါလို့တိုက်တွန်းလိုက်တယ်။ဘာနဲ့မှဆောင်နိုင်ဘူး။အလုံးစုံဆောင်နိုင်တဲ့စရာပြည့်တော့ဉာဏ်မရဲဘုဒ္ဓသာသနာရှုပါ။ဘုဒ္ဓသာသနာရှုတော့ဝိပဿနာစရာကဘာရောမှတဖန်မှန်ရှုရဥပဒနာရှုရဲ။ဒါကြောင့်ရှုရှုခံတဲ့တရားတစ်မျိုးရှုဉာဏ်တရားတစ်မျိုးမှမရ။အရှုခံတရားတစ်မျိုးရှုခံတရားတစ်မျိုးဆိုတော့အော်ရှုခံတဲ့တရားကရှုခံလို့ရှိရင်ရှုဉာဏ်နဲ့ရှုလို့ရှိရင်အဲ့ဒီရှုဉာဏ်ဟာမဲ့ပြန်တော့ဖတ်လိုက်ပါဘူး။ဘယ်လိုရှုခံတဲ့တရားကိုရှုဉာဏ်နဲ့ရှုရရင်မြင်ရလို့ရှိရင်ဘယ်သမာဓိဖြစ်ဆိုတဲ့မှန်ကန်စွာမြင်တဲ့မဲ့ကန်လာလို့မြင်တာပဲ။ဘယ်လိုမဲ့ပြန်လို့လို့လို့ရှိရင်ဘယ်မေရရရာရကြောင်းမိမိခန္ဓာကိုယ်ရောမရွတ်ဆောင်နေကြလို့ရှင်းပြန်မေရစပါအများကြီးတို့ကိုဒီခုရှိတဲ့ဝိပါကဝေကြီးမှထုတ်ဆောင်ပေးပါလို့သူ့ကိုတောင်းမှတိုးချုပ်ပြီးပေါ်ရမှာလားသူ့ဟာသူဆောင်သွားမှာလားမှန်ပါပါဘုရားသူဆောင်သွားမှာဒါကြင်သူ့ဟာသူဆောင်သွားမဲ့တရားသူ့ကကိုယ်ပိုင်ရှိဖို့ပဲရည်ကြည်ဟုတ်ကဲ့ဘုရားလူဆောင်သွားမဲ့တရားပါလို့ရကိုယ်ဝင်ကြည့်ရေးကြည့်တယ်ဆိုတော့တော့ကြည့်ရ။ဒါကြောင့်ရောဓမ္မကြီးဒါကိုယုံကြည်လို့ရှိရဲ့အဲ့ဒီကကပြင်းချင်းပြရတယ်နော်။အဲ့ဒီကကရှင်းပြရတယ်ဟာသူ့အလိုဆောင်တယ်ဆိုတော့ခင်ဗျားတို့ယုံကြည်ရတာ။ဘယ်လိုကြည့်မှာလဲလို့ဘုရားပြောလိုက်တဲ့အခါကျတော့ခင်ဗျားတို့အခုတရားနာလာကြတယ်ဓမ္မကြီး။ဘယ်လိုလာကြတာလဲဆိုတော့တချို့ကလည်းသူကြီးကဘယ်လိုပဲတန်လာလို့ရှိမှာပဲ။ဒီလိုလည်းငါတို့ကလည်းရှိမှာပဲဇမားပြောတာကအဲ့ဒါလေးကဓမ္မတို့ကိုယ်ဝန်းနဲ့ကိုယ်လာကြတာလားသုတ်ဆောင်တဲ့ကသုတ်ဆောင်ပို့လိုက်ကြတာလားလားပြီးတော့အဲသုတ်ဆောင်တဲ့ကသုတ်ဆောင်ပို့လိုက်တော့သုတ်ဆောင်တဲ့တရားမှာတော့အကောင်းဆုံးပြီးသူတို့ကအကောင်းသုတ်ဆောင်တဲ့တရားကိုသူတို့ကျိုးစားရင်အကောင်းဒီတရားကသူတို့သုတ်ဆောင်ရမှာဘာမှညံ့နေလို့မလို့ဘယ်သူကမှမပါရဘူးကိုယ်
ทิ้งแล้วคือการอยู่ระยะระยะอย่างนั้นพวกนี้ทุกอย่างเนี่ยเลื่อนเลื่อนเช่นไปแล้วคุยกันรู้ว่าอันนี้เป็นเรื่องที่เราได้ช่วยกันในการไม่เชื่อเป็นทุกอย่างก็มาเวลาที่เราจะต้องทำมาแล้วไม่ต้องทำมาบางเรื่องจะไม่มีมันตัวเดียวละจะไม่มีมาตัวเดียวไม่ควรเลยจ้ะไม่ใช่ไม่ใช่เลยไม่ใช่ไม่ใช่ทุกสังเกตยาวันเดียวก็เยอะจีทุกทุกสังเกตยามันอาการสูญเสียจีตัวเดียวทุกสังเกตยาที่มันเยอะจีอาการสูญเสียก็ระแวงมาเรียกคนลุกจากเช่นเช่นแม่ลูกที่ทุกข์ร้องมาช่วยลงมาตัวเดียวแต่ไม่ก็จะเนียนาโซ่เสียเลยไม่ก็จะไม่ก็จะใช่เนียนาโซ่我们现在这两个都是什么样的用两个字满足的第二点就是当初的时候肯定要有我两个心嘛都要受伤到嘛我就要来但是你要买肉第一号第一张图一样的那时候他的家爱用心嘛一定要问的要这种嘛就是爱用心嘛就想问的要就是爱用心呀去年我们没有很不舍得的话叫了但是我觉得说不少我们可以现在你要是不这样大家的给他骂给他我刚才说的接纳出来换了交给你接纳的是来一把了看你那个看你那个你看你这个人都就是这个表里这个人啊我看你应该哪样的了所以要叫他关心关心年轻人的回忆这里感觉比妈妈都要不要看那个的。到底当然你说妈妈妈妈也少一个我就能够打动了别人不把他我搞。现在妈妈妈妈就打了。大家都就跟了都忘记了要叫的项目就得下线的。那下线不能下线。下线了肯定要背你。那他有什么机会呢先公民那可能说我帮忙的时候我们就去不当然我也有那我帮忙的呀他应该在那里玩一玩老五百人五百把我得见你了其他人在那里呢在那里呢不是不要不要了就是啊我跟你的不公平分呀新交的我跟你的不公平分呀的如果是用了土鬼们的什么的也不行下线马力我叫下线马力下线马力我下线不想做的肯定要有的我感到不应该下路下后来下来我一手给你上一手手臂的改下线下线的送给关于旧臂的改下线下线的你都开心嘛就是成了国家我都感觉人家的哎呀我也在讲的他吃别的兄弟也叫给你来讲我呼噜都想他的干我也在讲我你来讲我那是你的人啊也那边的第二题我感觉比你这种出场比你改的我跟你过去买路那不就大家出场吗你不买不买出场吗不买不买没关系的我跟你过怎么讲我这个手机我跟人那帮部门谁压着人家都我这个论一下这个从前就下这个论一下这个从前就下了这个论我们给先变了哎呀这个论我们先变了开始了乐乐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 乐我这个手机是吧下来人家都看到这个嘛看到这个嘛这个不能来这个乐乐乐乐乐乐那两个人他那两个人把我来记得是吧可能要想到了想到了你把我吗是吧你看到了那些人呢想到现在跟你在开的大概是的可能要看到过的过的嘛你看到东西会记得是吧要见要把那年三的过没得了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 没都看我原来这些了江南的朋友第二个我原来这些哎都看我原来这些江南的都看我原来这些多了
อุเบกขาเวทนาที่เสียมหาอุเบกขาเวทนาจะป้าเช่นเดียวกันอีกอย่างหนึ่งดูเวทนาละดูเวทนาละดูเวทนาละแต่การมาเรียนมาป้าที่เราต้องว่าที่เสียนี่เข้าใจเวทนาต้องมาละการต้องมาที่เราต้องมาอุทิศอุตตะเวรีอะไรก็เวนอะไรเสียจะนานทุกข์เวนอะไรเสียตัวละทุกข์เวนอะไรเสียมหาไม่จะใครเลี้ยงนี่นะแต่ใครเลี้ยงบ่าวบ่าวก็จะคิดในเรื่องนี้รู้จักละเพราะเนี่ยเอ็งดีกว่าเราไม่ชีวิตอะไรปกุมเนี่ยคือเราได้ใช่ไหมไม่ชีวิตอะไรมาเยอะนะยืดยาวเลยนะเวลาที่เราเกิดเราจะเกิดต่อมาเกิดต่อดุนยาเรื่องของบาปุบริเวณที่ใจเนี่ยที่ไปที่ต้องมาแล้วโซ่บล้านหาเราไม่ได้ทุกเรื่องในชีวิตเราชีวิตเราจะอะไรสักอย่างจะน่าละเว้ยทุกเรื่องในชีวิตเราจะดูอะไรไปละเว้ยทุกเรื่องในชีวิตเราจะเห็นทุกเรื่องในขณะกูเรื่องมาชีวิตกันมันไม่บุญเอ้ยไม่ละไม่ได้มันดีอย่างว่าล่ะมันดีอย่างว่าล่ะเอ๊ะก็เรียนกันว่ารู้ว่าเดี๋ยวจะอ่านเองนะพี่ก็มาพูดถึงเรื่องอย่างเงี้ยวิจารณ์เป็นอารมณ์ที่เกิดต่อไปว่าล่ะเนี่ยเกิดต่อไปล่ะเจ็บชีวิตเป็นอารมณ์ที่เกิดแก่เกิดต่อไปล่ะเนี่ยอย่างว่าเรื่องรู้ว่าล่ะเนี่ยรู้อลุสิกังโนนามเลโลลาลาอลุสิกังนาเนมราบุตาแล้วก็อลุมะมะยอมันนี่ก็ใช่มั้ยอลุสิกังนามเลโลบาวะเตลาอีมะตะเรโหเนี่ยคะเนี่ยรู้ดีตนาวิระโหอุปาระวะตัมมะวะคือตัมมะวะลาลูมะละเรตนาอุปาระวะแต่อย่างนี้ดิโลกเนี่ยรู้ธรรมะก็เลยเสร็จเนี่ยแล้วเนี่ยก็เป็นตนาอุปาทานธรรมะก็อ๋อธรรมะก็เสร็จนี่เสร็จแล้วใช่ป่ะตอนนี้ธรรมะรู้ใช่ๆเนี่ยเวทนาธรรมะเนี่ยตนาก็เรียกว่าขณะอเปียงเลยเนี่ยว่าตอนนี้มันเนี่ยเนี่ยรู้ทุกข์ทางเนี่ยเดียวธรรมะก็ไม่เจอกันကျူဇာကခင်ဗျားတို့ထုတ်ဆောင်တဲ့တရားကမဟုတ်တဲ့တရားခင်ဗျားတို့ပဲကျူဇာနေတယ်လို့ပြောရည်ညာ။ကြားနိုင်မှာ။အဲ့တော့ဒီဃာမတို့ဝိညာဉ်တော်မှာမရှိခဲ့တဲ့ပြည့်တော်ဝင်တဲ့ကံတော်ကိုခေါ်လာတာတော့ပြန်ခင်ဗျားတို့အစဉ်တိုင်းသိကြလား။ကျူဇာ။ကံလေးကကံကံရဲ့ဖြစ်လို့ရှင်ဝိပါကဝင်ဆိုရဲဘာလို့တွေရလို့မဆိုနိုင်ဘူးခင်ဗျားတို့အပေလေးတွေရင်းလို့တမင်းလို့လား။ဟုတ်ပါဘူး။ဟုတ်လား။အဲ့ဒါကဒီကောင်ကရုပ်ဝေဒနာတွေ့ပြီးပြိတ္တိရဥပါဒါဝရှင်းလားဒါပြန်ဝေဒနာတော့ပြည့်ရဲ့ဘာရလားပြည့်တော်ပြားပြည့်တော်ပါလားပြည့်တော်ပါပြည့်တော်ပါအဲဒီကောင်ကရုပ်မင်းတို့အိမ်မှာနေရင်စားရတော့တာယောဂရှင်နဲ့နေတဲ့ဥစ္စာဘယ်လိုများလုပ်နေကြပါလိမ့်မလို့ဆိုတော့ဟောဒီပုံတော်ကြည့်တော်လို့ကျိုးစားမကန်ဘာဝေအောင်မရပါဘူးဘာဝေအောင်အမေရာဇမရေဒီမှာဘာကုလို့ရှိရင်ကျွန်တော်ကျုပ်ကိုဘယ်လိုဘာလို့တော့ဘာကုတော့မှကျွတ်တော့မရှိဘူးဘာကုတော့မှကျွတ်တော့မရှိဘူးဆိုတော့သူရှိမှမသိလို့ပါအဲ့ဒါဘာကြအမေရာဇမရှိပါမရှိရင်မရှိတော့ရာဇမရှိပါအင်းဒါပြန်ခင်ရတော့အဲ့ဒီနောက်ဘယ်လိုပေါက်မှန်းမသိဘူးဘယ်လိုပဲပါလာရဲဆိုတော့ဓမ္မရည်ရင်းနေတာဘယ်လိုမျိုးပါလဲဘယ်လိုပုဂ္ဂိုလ်လားတော့မရှိတဲ့ပုဂ္ဂိုလ်ဒါပြန်အကျိုးရပုဂ္ဂိုလ်ကဒီဝိလာရဒုက္ခဒုသုံးကအကျိုးရဝတ်ကြောင့်ကာမဝိသေကာမဝိကြောင့်ဝိပါကဝိဆိုတဲ့ပြည်ပြည်ရဲ့ပေမသာပြည်ပြည်ရဲ့ဒါဖြင့်ဒီတရားတွေအပေထုတ်ဆောင်တတ်ပါတယ်။ဓမ္မရောသူတန်းလာတာကသူ့ဘဝနဲ့သူထုတ်ဆောင်တာပါဘုရား။အားရတဲ့ဓမ္မရောဓမ္မရောအိမ်နေမှာသူတို့မိပါလား။ဟမ်ဓမ္မရောနေနေပြီမဲ့မမေမေ
เรียนไม่รู้ตัวลูกตัวลูกเรียนไม่ได้เรียนไม่ได้แต่เนี่ยเรียนได้รู้อยู่คนเดียวมาลงจุดดูทำไมเราไม่ได้มาลงเดียวสาวคนนี้ดูมีอะไรแล้วจะไม่สบายพี่ก็เช่นไรพี่ก็ละเลยเช่นเลยมาหาเอกุนเดียวไม่ได้ที่พี่ก็ละทุกท่านเนี่ยเดี๋ยวท่านอายุมากกว่าเวสระคุณยายน้าหายคนละคนเลยน้าหายคนละคนเลยเจ้าหน้าที่ยอมเลือกรู้ตัวจ้าไม่ใช่เราแต่คนนี้ไม่ใช่เราที่อภิเษกไม่ใช่เราไม่ใช่เราเช่นกันเลยน้าหายเราเช่นกันเลยไม่ใช่เช่นกัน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 ไม่ใช่เช่นอันนี้ก็ได้ครับอ๋อไม่ได้ว่าดีครับอยู่ได้ว่าดีครับจําเอาล่ะครับแล้วเนี่ยทีนี้ดีกว่าแล้วลูกน้องตัวลูกน้องเนี่ยสรุปว่าชินะจ๊ะครับแล้วอย่างลูกจ๋าว่าสรุปมันเป็นนี่ก็ตรงมาก็ตรงมาแล้วได้ครับแล้วจ๊ะแล้วมาดูนะตรงมาไม่ชื่อตัวก็ชื่อเลยนี่เจ้าตอนนี้ตอนนี้เราไม่รู้จะรู้ตัวมาที่เราคำว่าอุปาทาวชิรู้จะรู้ตัวมาว่าเนี่ยเราจะว่าสันเดียดูได้สันเดียดไหมป่ะไม่ลังก็รู้ตอนนี้ไม่จำลังก็ไม่ใช่มันใช่แต่ยาเลยแต่ไม่เห็นจะเปล่าก็ไม่รู้ยาเลยใช่ไหมดูดีกว่าจุดเดียวกันเพราะฉะนั้นการสังเกตว่าไม่รู้คุณยังไม่เป็นเดือนเลยสุดที่นั่นละลูกเป็นเดือนไม่รู้คุณยังอยู่อันเดียวน้องลูกไม่รู้น้องลูกไม่รู้ลูกเป็นเดือนไม่รู้น้าหลานลูกชายลูกเสียงไม่รู้ผมตัวแบบนี้นี่คุณพี่ชายนั่นเรียกว่าลุงตู่ตัวละนะน้องน่ะดีกว่าพ่อแม่เจ้าลูกแม่ลูกชิดใจจริงๆนะครับแล้วนี่วันนี้จุกนี่ก็ไม่ได้อะไรนะท่านตัวนั้นมาเจ้าเออนี่ล่ะครับแต่ว่าวันนี้ก็มาสระบุรีล่ะเดี๋ยวหลังเช้าวันนี้จุกนี่เนี่ยครับเดี๋ยวหลังเช้าวันนี้มาจุกนี่เดี๋ยวหลังเช้าวันนี้ลูกก็มาวันนี้แล้วยังมาเรียนอะไรนะตอนนี้ยังไม่ได้เก็บเงินที่โอ้ยอดละมันจะกูดูมาลุกชิกเสร็จอุกันดาวน์เนี่ยอุปการวมันจะคงอยู่ใช่ไหมใช่ไหมกูมีคนเดียวยังไม่ได้ยินยาบ้าเหรอไม่ใช่เหรอว่ามันไม่ได้ยังไงชิกาบ้าทั้งทั้งยอดละมันจะกูไปเจอว่าเรื่องเดียวเองว่าฉันจะนิรันดร์ไปดูทั้งยังเป็นยังลังลังเสียมันคิดเดียร์เลยลูกไม่จำนั่งมาดูไปเจอชุดเขาเนี่ยลูกเวลานี้อะไรตัวยังไม่สมัยเด็กชั้นเองละแต่เนี่ยวุ้นเป็นอะไรเนี่ยเป็นยูมาร์โรต้าปุ้งไปวุ้นเป็นอะไรกันนะวุ้นเป็นอะไรวุ้นเป็นอะไรผู้ชายก็ใจเย็นใจเย็นดีเย็นใจเย็นก็ผมน้องมุติมุจิอาสมัยนี้จุดนี้ตัวเองก็คนเดียวเอาละเป็นตลอดผมรู้ตั้งแต่เรื่องนี้แล้วว่าตัวนี้ก็เป็นเลนัสเลเชอร์ดีเลยแต่ที่ทำงานผู้ชายทำทำงานเจ๊กเลยที่เป็นไม่เอาผู้หลักตอนนี้ยังไม่แต่เราไม่ทำงานเจ๊กเลยเราไม่ได้ไม่ได้ทำงานเจ๊กก็แต่มาดีเลยนะเลยทำเนี่ยเสียให้ตัวเองทำเนี่ยทำเรื่องหัวจะจีนนัดจีนนัดคุณอาลูกเรียนเลยนะที่จริงจริงยังอะไรไม่เสียงทำเนี่ยคุณจะการมุดเงินออกมาหรออาเรียกแต่ตรงนี้เดียวเลยลงมาเลยตุยจังสุดทำเรื่องนี้ลงมาไม่รู้เลยทำเรื่องเสียงเรื่องดีใจมากเลยทำเรื่องเลยจะไปเรียนเนี่ยดิเอาละมันง่ายก็ได้เสียงยาวสุดยอดเสียงมาดีเสียงมาดีเสียงยาวละถ้ามาเสียงยาวลูกนี่อะไรดีกูปากกับวัดเนี่ยปกติมาดีดีไหมละเอาเนี่ยเสียงยาวเรื่องอะไรเออเนี่ยลูกกูวุ้ยจีเต็งเลยไปแล้วเนี่ยเออวุ้ยมาเช
ထက်တဲ့တရားကိုသူကြီးမှလိုရပါပဲဆိုရင်ဖြင့်အခုဒီပြရည်ရုံးကိုတောင်းမှန်းနေတဲ့တဲ့ဟုတ်ကဲ့ရှင်ပြမလုပ်ပြစီရောဇာမလုပ်ပြစီပြောခြင်းလေဟောရေအဲဒီဘုန်းကြီးအောင်နည်းနည်းလေးအဆက်ပြတ်သွားရမယ်တေရည်ရုံးဒီလိုမရဘူးလားတော့ပါအဲ့ဒီမိုက်တမ်းရှိသေးရဲ့အဲဒါနဲ့ဒီနေ့ကလည်းစဉ်းစားကြမယ်ကလေးကလည်းစဉ်းစားရအောင်ကလေးပြည်တယ်နေကလေးထွက်တာရောမယ်ဆက်တယ်လို့လုပ်တာရောမယ်လို့ညာကြားဘောရရဘောရရယနေ့ပြည်တယ်နေပါတော့ညာဒီနေ့ဆောင်းလိုက်ကောင်းလို့လုပ်တော့မကောင်းဘူးလားဘာကြောင့်ကောင်းလာရလဲဆိုရှေးကမကြောက်ဘူးလို့ဝိဒ္ဒနာသင်ငယ်ပြေကလာနေခဲ့ရတာအခုဇာဝဉ္ဇဉ်ကပြောပြလို့ဝိဒ္ဒရာရှုပ်ဝင်ပြီးနေနေဒီကူလည်းဝတ်မကျွတ်သေးဘူးဘယ်လိုလဲဗျာဝတ်ကြောင်ကြောင်တရားကိုယနေ့နာရတယ်ဒီနေ့နာရပြီလို့ဘုလိုနည်းနဲ့ပြောတာပြရလိုက်လို့ဘုရားကိုပြလိုက်ပြီရှင်းရင်ဓမ္မရဲ့အင်းဝတ်တဲ့နာကြာတော့ကြောင်းလုံးပါပဲဆိုတော့ဒီစိတ်ကြောင်းမှခမည်းတော်ဒီအခွင့်အမှားဟုတ်မောရင်မှာစိတ်ကြောင်းလို့ရှင်ညမရဏမဲလာရင်ဖြစ်တယ်ဟုတ်ကဲ့မောရင်မှာစိတ်ကြောင်းလို့ရှင်ညမရဏမဲအကြောင်းဒီရောဂါနဲ့ဒီလေဆိုးတဲ့ရောဂါနဲ့ဖြစ်သွားလိုက်မယ်သူကလည်းဒါကြောင့်ငါ့ရှင်နာတောင်းရင်တော်ရတော်အခုဒီဟောနာဒီအခုကိုပြောင်းဒီအခုတခါလမ်းကောင်းရင်ငါတော့အိမ်ကြောင်မဆွေးအောင်ကျူးစားတော်ကြောက်လားဟုတ်တော့ဒီဆွေးကြံလေလားအဲဒီမှာဆွေးကြံဖြစ်ဘူးနေရာတော်မှာဒီကိုဆွေးနေလို့ပြောတာတိုင်းပါပြီနေရာတော်မှာတော့ဝေနာလုံးဝမရှိတော့ဘာတော့မလားမှန်ပါတော့ဝေနာလုံးဝမရှိတော့ဘာလဲသောတာရဝေနာပြေစီကနာကနာလေးစီကဘောဘောလေးစီကသာနာပါဠိဆိုတော့ဇာတိယကုပါတယ်ဘောကံမောဟုတ်တယ်ဒီကကနာကိရိသောက်တယ်အဲဒီကိရိသောက်ကံမောဥပါဒါယကံမောဘာကြောင့်လာပါလိမ့်ရုံလို့မဲတဲ့ခါကျရရှင်ပြန်ပြေတယ်လို့မဲ့မှုမသိမှုကြောင့်လာတာဆိုတော့ဘောရပါရဲ့အဲ့တော့မသိဘူးကြောင့်လည်းဆိုတာဆိုတော့မင်းမှုစရာလေးကနော်မသိဘူးဆိုတော့ကောင်းညာကိုမပါဘူးဆိုတာလေ။တိုင်းကောင်းရင်လည်းဒီကားလေးဆက်ရှိရင်ဒီဝတ်သုံးပါလား။အခုခင်ဗျားတို့ဒီဝတ်သက်နေတာသိပြီနော်။ဟောဒီဝါရီမရှိရင်မရရ။ဒီကောင်ကဒီဝါရီကတော့ရမလို့ရပါလား။ဟုတ်ပါဘူး။ဒီကောင်ကခင်ဗျားတို့မရှိဘူးကမှဖြစ်တာပါလား။ဘုရားတော်ဘုရားတော်ဝတ်ပင်ကြောင့်ဘုရားဘာဖြစ်တာလဲ။ဒါကြောင့်ညာကမှာတော့ဝတ်သုံးပါးပြန်မှန်သိလား။ဒါဘယ်လိုပုဂ္ဂိုလ်ဟောတဲ့။မရှိဘူးပေါ့။ဝေနာရှိတဲ့ပုဂ္ဂိုလ်ကဝေနာပြည့်စေတနာရဲ့ဝေနာပြည့်စေတနာဝေနာပြည့်စေတနာရဲ့ထားပါတော့။ဘုရားပြန်မှန်ရဲ့ဗျာ။ဒါငေဟောတဲ့နေရာဒီပုဂ္ဂိုလ်ကလည်းမရှိဘူး။မရှိတာကဘာလဲလို့ဆိုတော့မသိလို့မရှိတဲ့တရားနာလို့မရှိတဲ့အာဒီအိဂေါ်ရောင်းကြဘူးလားအာတောင်းနေတယ်လို့သုံးမှတ်ရေးပဲထားလိုက်ကြရမှာနော်ဘယ်နာသုံးမှတ်ရေးပဲထားလိုက်တာဘယ်နာသုံးမှတ်ရေးပဲထားလိုက်တဲ့အခါကျတော့ဘယ်နာသုံးမှတ်ခင်ရတယ်တရားကိုယူဘာကြာဘာလဲဘယ်နာကိုယူဘယ်နာဆိုတော့နာမ်ဒုက္ခဝေနာကောင်းရင်ဒုက္ခဝေမကောင်းရင်ကောင်းဖြစ်ခဲ့တော့အဲ့ဒါသူညာရဲ့သူတော့ဘယ်နေရာနေရာတွေဘုန်းကြီးဟောပြီးတော့ဟောပြီးတဲ့ပုဂ္ဂိုလ်တွေပြင့်နေတာနေရာကိုသူ့ပြပဲနဲ့အဲ့ဒီသူညာနဲ့သူပေါ်တဲ့နေရာကိုသူပေါ်ရဲ့နောက်တော့ရှိရှိပြီးပြည့်တော့ဘယ်လိုကြည့်ရမှာတော့မဟုတ်ဘူးရှိရှိကြည့်ဘယ်လိုကြည့်ရရှိရှိကြည့်ရှိရှိကြည့်ရမှာလေကာရမလို့ဒီအားဘယ်ကြည့်ရမှာရှိမရှိကြည့်ရအဲ့ဒီတော့ဘုန်းကြီးရဲ့တပည့်ချက်နေကြတယ်ဘုရားတော်မှာရှိတယ်ရှင်ဘယ်တော့မှမရှိဘူးလို့သုံးရစာကြီးကြည့်ဒီတော့ဒီမှာပါလာလေဘုရားတော်ရှိဘူးရှိတယ်ရှိသေးရဲ့ရှိတယ်မရှိတော့ပါဘူးဆိုတော့ဘုရားတော်မှာလေဥမာမဲ့ဘုရားဒုက္ခဝေဒနာပေါ်ရေနေရပါလေတဲ့ဟုတ်လားရပ်ကလေးပါလေခါအိုက်တယ်ခါပေါ့ရဒီကအဲ့ဒီနေရာမှာဆန်းတော်လုံးနဲ့ပေါ်ရ။ဟုတ်။ရောက်ရေးတိတ်သွားနေဆန်းတော်ကြီး။ပြောဘူး။အဲ့ဒီဆန်းတော်လုံးပြတ်သွားတာပြတ်ပြီလို့ခင်ဗျားတို့ကသတိထားအောင်နော်။
วริยาใจดีปัญญาเนี่ยสิติถ้าวริยาใจปัญญาเนี่ยมาแล้ววะปริฆาวริยาใจปัญญาเนี่ยเกิดขึ้นแล้วปริฆาวาสระก็ตมารีโลปฏิสัตติบาเวชันตมารีตาระนะครับวริยาใจปัญญาเนี่ยที่เรามาโลปริฆาวริยาใจปัญญาเนี่ยที่ตรองทีอ่ะปัญญาเนี่ยสิโดยเฉพาะปัญญาปายปัญญาเนี่ยตัวเราครับไม่ว่ามันเนี่ยธรรมะตั้งแต่ว่าปาระเวปัญญาธรรมะฤทธิ์เวแล้วเนี่ยเตะปฏิฆาโลโดยเฉพาะปฏิฆาโลวริยะเราใส่ใจเลยเนี่ยธรรมะฤทธิ์เราก็เหมือนกันธรรมะฤทธิ์เราก็ต้องมาลงบาลีอ่ะครับตามนี้ดาเนี่ยธรรมะรู้ทีละปัญญาแม่กันนะป่าทีละธรรมะฤทธิ์เนี่ยเนาะธรรมะธรรมะเอ้าเวรนอยะขณะโยมชั้นละนี้ปอละเนี่ยแล้วชั้นละละนี้ชื่อชื่อขณะนี้ว่าจีล่ะชื่อเนี่ยว่าเสร็จแล้วแต่มชิราดีธรรมะรู้อนิจจาละคุณญาณหรอมชิราดีก็ไม่เปลี่ยนหน้าบาตาเมตตาไม่ได้ไม่ได้ที่จะมชิมังคีละมชิมังคีละมชิละโอ้อนิจจาชื่อที่ไม่ใช่เราสักคนอ่ะพอเอากุญแจก็ไม่ใช่กูพอเชื่อแล้วเชื่อจะเชื่อแล้วเชื่อจะไม่ต้องเอาเชื่อแล้วเชื่อจะเชื่อแล้วเชื่อจะส่วนไหนเนาะส่วนไหนเนี่ยไม่กันเชื่อแล้วเชื่อจะเชื่อแล้วเชื่อจะแล้วก็ส่วนไหนเนี่ยปีไหนเนี่ยบางคนยากโอ้แต่เนี่ยคนเราคนเนี่ยไม่ได้ยากไม่ได้ยากแต่ละมารู้เรื่องว่าไม่ได้ยากเลยเนาะအဲ့ဒါကလည်းတရားနဲ့စောက်တာကတပည့်ပြောခဲ့ဘယ်လိုလဲလဲမိဂတာမိဂတဲ့တိုင်မယံနာတော့ဝါစံတဲ့လိဂံပဲဆိုဆောင်းရနိုင်ကြောင်းလမ်းကောင်းတဲ့အမှန်ချက်သောတရားဒီဒီကောင်းအဲ့ဒါပြောခဲ့တော့ပါပြောခဲ့တော့အော်မဆဲကစံတဲ့ဟုတ်တယ်ဟောလေဝေဆဲကစံတဲ့တယ်လို့သူမလာလို့ရှိရင်ဘယ်ကဒီမှာလာမလာလို့ရှိရင်ဘယ်ကဒီနေရာမှာကိလေသာဝတ်သမ္မာဝဘုရားတော်ဘုရားတော်ဟောရရတယ်ရရတယ်ကိစ္စတော်သမ္မာဝဘုရားတော်သူရရတော့ဒီလိုသမ္မာဝလာခွင့်ရမယ်ဟာဝါတန်တဲ့ဒီကာလနေပြီဘုရားဆက်လိုက်ဘုရားမရွေးချက်လိုက်ဘုရားဆက်ရဝေချက်တာပဲဘုရားဆက်ဝါကြဝေချက်တာပါရမီဘုရားဆက်ဝိဇ္ဇာကတော့ဆိုတာကဓမ္မရည်မြင့်။အင်းဘာလို့ဆိုပါရင်ဘုန်းတော်မဲတဲ့ခိုင်ကြတော့မရှိတော့တာမိစ္ဆာပြီးတာကမကမဟုတ်တာကြောင့်ပြတ်သွား။ဝိဇ္ဇာပါ။ဒါကဓမ္မရည်ကြောင့်ပြတ်သွားတယ်။ဒီလိုကမလာတော့ဘာဝင်လာကြလဲ။ဝိဇ္ဇာကလာတယ်ပြတ်ပေါက်သွားတယ်။မရှိတော့ဘူးကောဘာလာလဲ။ဝိဇ္ဇာပါ။ရှိတော့ဘူးကောမရတာတော့ဘာရှိကြ။ဟုတ်တယ်။အော်ဒါကြဝိဇ္ဇာပါလေသူတောင်းလို့ကျွတ်တာလားမရှိတာသိတာနဲ့ကျွတ်တာလား။မရှိပါဘူး။ဒီကတည်းကဘောကြာတာ။ဘယ်နဲ့ရဘူးပြော။ဘယ်တော့မှမရှိတာပေါ့။မဟုတ်ရမရဘူးလို့အားလုံးကလည်းမှတ်လိုက်။ဟုတ်ကဲ့။ဒီမှာတောင်းနေတဲ့သူတွေဟာသူကြည့်လို့ပြေးပါလေ။ဘုပ္ပနတ်ကြီးပြေးပါ။မပြေးဘူးလို့ခွင့်မဟုတ်ဘူး။ဟုတ်ကဲ့။မေတ္တာကြရတဲ့ဓမ္မဒီလိုမှရတယ်။ဘာကြရလဲ။ဒီပြင်နာကြည့်တဲ့ခင်ဗျားတို့ဘာလို့လဲတောင်းပါအရှင်ရှင်ခံစားရပါလေသိချက်ဖြစ်တာလား။မေတ္တာနဲ့ဖြင့်ဒုက္ခရမလို့ရ။မရပါဘူး။မရတာဓမ္မကြီးသူ့ဝိစ္စပုံနဲ့မစ္စပုံနဲ့ဖောက်လိုက်တယ်။ဒါတက်တဲ့ကအလုံးစုံသူ့မှာ။လောကလား။ဘုရားကြီးကလောကလား။ဘာကဓမ္မကြီးကံမရှိသေးတယ်ကောဘာလို့လဲပြည့်လို့ကောအဲဒီကောင်ကကျွတ်သွားတယ်ကောပြောမရှိသေးတယ်ကောဘာလဲပြည့်သွားတော့တန်မောဝိပါကဝလာအဲဒါကတော့ဆက်ပြည့်လို့ကောခါကျတော့တရားမရှိတာမရှိတာပြည့်တာကမဟုတ်ရင်ငါပါရမှာပြည့်တာကောတရားကြရပြည့်တာဟုတ်လားဘာလို့လဲပြည့်တော့တရားကမိတ်ကဆိုတော့မရှိတာကနေချာဒီကရမက္ကရဆိုတော့ဗေဒမရိကအော်ဒီမက္ကရသူလာတော့ကဘယ်သူကြံရရဆောင်ပါလိမ့်မလို့ဒီမက္ကရနာမင်းပါရဆောင်တယ်လို့မေးတယ်ဘယ်တော့မှတော့တခါဆောက်မင်းရဲ့နေတဲ့
เออนั่นไงใช่ไหมที่ลูกมาช่วยได้ช่วยกันใช่ไหมแล้วเวทีก็ต้องลุกแห่งเดียวเวทีก็ลุกแห่งเดียวไม่เก่งไม่ดีเลยตัวเองก็ดีเลยอ้าวยังไงจะรู้อ่ะเอ็งก็เช่นตัวเองเนี่ยเป็นแบบนี้มายังไงเหรอจ้าไม่ก็ตานี่ยังไม่พอเนี่ยนะเจ้าหัวใจฉันเนี่ยอย่างเดียวฉันเนี่ยฉันยังร้องเสียมาคิดแต่เรื่องนี้ก็โอ้ยอะไรนี่ได้เรื่องอะไรมาลูกแต่ก่อนเราเรื่องที่เราเวทมาเอาไว้ยืนเรียนอย่างนี้แต่ก่อนนะวุฒิเจตียานะขณะเราไม่มีโอ้ยวิราชินตานาเรื่องจงเจ้ามาเรื่องจงขณะเราเลยทำได้จะน่าเรียนป่ะအဲ့ဒီဘာလို့ကလာနေလဲဆိုတော့ဘုန်းကြီးကဓမ္မကြီးကဝိသတ္တကြီးလေးလုတ်တက်ပြီးသူကြောက်လုတ်တက်လာဘယ်မှာလဲဘယ်ရင်ဘယ်ရင်ခင်ဗျားတို့ရှိမရှိကြည့်ပေးသူ့ရဲ့ကဘာပြောမယ်ခင်ဗျာဒါကမရှိတော့တာကတော့မရှိမှန်းသိတာကအာဒီမဲ့ဒီကားလို့ဆိုရင်ဘာလုတ်တက်ပါလို့သုတ်ဆန်တတ်တယ်ဝတ်သုံးပါမှာအရင်ကကဒီမှာလည်းတွေ့တာ။အဲညာကလည်းပြည့်စုံနေတော့ဓမ္မတို့မသေးကြဘူးလား။အဲ့တော့ဓမ္မတို့ဖူးတန်းနေရတာကညတ်ပိုင်းရတော့မလား။ဟုတ်ကဲ့။ဓမ္မတို့ကတွေ့တော့ကြာချိန်ကြီးများကြီးရှိတယ်။ဒါတော့မဟုတ်ဘူး။အခုရှိကြည့်ဘူးကိုယ်ကဝိတ်ကတည်းက။မကြည့်တဲ့ပုဂ္ဂိုလ်ကမဟုတ်ပါဘူး။ဒါကဓမ္မတို့လူတန်းတိတ်ကံပြီးကြလာနေညာကလည်းဝိတ်ကပါလေဆိုညာကဝိတ်တဲ့မကံကဝန်းနဲ့မရောက်ပါဘူး။လာရတာမလာတော့ဘုန်းကြီးတွေဓမ္မတွေမလာတော့မကျွတ်တာလည်းသူတို့ကမလာတော့ကျွတ်တယ်ဆိုတော့မာရဝတ်ကမှမသေးဘူးကျောင်းလားအဲဓမ္မတွေဒီစိတ်တန်မှန်တိကလားဒီစိတ်တွေမှန်ကြရတဲ့တကယ်ဝတ်စိတ်ဆံလိုက်ရင်ဝတ်စိတ်တဲ့အလုပ်ကိုလုံးဝကျွတ်မယ်လို့ဖတ်ပါမဟုတ်ဘူးအဲဒီမှာမကျွတ်ဘူးလို့သင်္ကေတချပါဘုရားဘုရားဒီကတော့ကံမရမှာသိစေတဲ့ဥပါဒံနဲ့တိုင်တိုင်သိစေတဲ့ဒီချက်ကျင်းနာကြလားလက်နေတော့ဘယ်လိုလုပ်ကျွတ်ပါတော့ပါလိမ့်ကျွတ်လိုက်တာနဲ့ဘာကောင်းလဲဘယ်လိုပါလိမ့်ဒါငါကျွတ်ရရှိကျွတ်လိုက်တော့မရှိဘူးလို့ပြီးတာနဲ့ကျွတ်ဖို့မရှိဘူးလို့ပြီးတာကတန်မြင်နဲ့ကျက်တင်နေတာမဟုတ်ပဲကိုစံမောင်စိတ်ကပြေကြတာတမာရိဒီကိုဝမ်းနေတာမှာတမာသင်္ကပ္ပကလည်းမြင်လို့ပေါ်ပြီးမှတမာရိဒီကမြင်နေတာတတိတရားလည်းသာမှာတမာရိရဲ့ရှိပါမှာဝိရိယလည်းစိတ်ပါမှာခင်ဗျားတို့မရှိတာမရှိမှန်းသိတာဟုတ်ပါရဲ့နောက်မှာမပြည့်နိုင်လို့ဆိုတော့ကအော်မဂ္ဂင်ငါးပါးမပေါ်လာရင်ဘုရားအပြည့်ကိုသိကူမသိမဂ္ဂင်ငါးပါးပေါ်လာရင်တော့ပြတ်သွားပြီးချုပ်သွားပြီးကြောက်သွားပြီးအတိအကျအံကြောက်သွားတာကဘာလို့ကြောက်သွားတာလဲကြောက်သွားပြီလို့သိတာကအဲဒီလိုမှကကဥက္ကမကိုရဲမှာကိုဖြစ်တာကိုကိုသိမှာဒါရင်ပြတ်တာကိုကိုသိမှာဒါရင်မက်ကဖြစ်တာဟုတ်ကြလားဒါကြောင့်သူကလည်းမေယံနာသောလို့ဒီတရားခါရရပါလေဝတ်ဆောရဒုက္ခမကြီးရတယ်ဒီရဝဲထုတ်တော်ဘယ်ဝဲမှာထုတ်တော်ဘယ်ဘုရားမှာထုတ်တော်ဆရာရဲ့ထုတ်တော်ကိုရတာသူကမြင်လာတဲ့ပေါ်လာတာပဲလားသူကမြင်လာတဲ့ပေါ်လာတာပဲဆရာရဲ့ထုတ်တော်ပြောရလို့သူ့ကိုကြောင်းမှန်တိုးကျတဲ့ဝိရယံရှိဘုရားလားသူတောင်းနေလို့လေလေလားမလို့သူကထုတ်တော်ကြောင်းမှာပဲဆိုရင်အော်တို့အတန်ကြာတော့ဒီအာဟုဆုံးငါ့ခုကိုမသိဘူးဆိုရမယ်ဆိုရတယ်ဘုရားတော်တရားလာရတာလည်းရတာခင်ဗျားတို့ရိုးရိုးသားရည်ရညို့တောင်းမကဟုတ်လားဘုရားကံတည်ခဲ့ချိန်ခဲ့တယ်ဆိုတာခါရမှာလည်းဝမ်းကျွတ်တည်ခဲ့ချိန်ခဲ့ဝိဇ္ဇာကတရားတရားမှအန္တရာယ်ဘူးလို့မလုပ်ဘူးလို့ပြောကြတယ်အဲဒီရရှိဘူကြောင်းတာလေအဲဒီဘောရမရဲ့ပါးကြောင်းဘူကြောင်းတာတဲ့သူတော်ကိုကြောင်းပြီးသူတော်ကိုပဲကျုပ်မှုကိုတောင်းပေးပါနော်ဝယ်ကြည့်ရပါတော့ခင်ဗျာတောင်းပေးပါအဲကျုပ်မှုကိုတောင်းပေးလေသူတော်မပေးလိုက်ဘူးသူကအလိုသူ့လိုရတယ်သူဘုရား
အဲ့ဒီလိုလေရှင်တော်ရောဝေစုတော်ကရမတောင်းမှန်းနဲ့ပို့လားအဲ့ဒါရှင်ရောပဲဟုတ်လားရှင်ရောကိုတန်သေးလားရှင်ကဘယ်လိုလဲဒီကနေတိုးနေရှိမလားရှင်ကလည်းမရောက်ဘူးအဲ့ဒါလည်းဘယ်လိုဖြစ်ကြလဲဘယ်လိုပြောတဲ့အချိန်မှာရှင်ဘူးပဲရှင်ရောရှင်ဒီလိုလေတော့တောင်းခေါ်တယ်ဒါကကိုရှိတာဒီမွေရတာပါရုပ်ပါဘောဟောဘူးတမလာရလို့စူတောင်းတယ်ဆမရရတော့ပြည့်ပါရုပ်ခေါင်းတယ်ဟုတ်လားပါရုပ်ခေါင်းကကာရမရမောက်ကလည်းနေတာပါရုပ်ခေါ်တယ်လို့ကောင်းမကြဘူးဟုတ်လားဆမရရလည်းပါရုပ်ဘုံခေါ်ရသေးဘူးဘုရားရဲ့ဘုရားကျုပ်ဆုံးနေတယ်လို့ကသူရှင်းလုံးမတောင်းလာတယ်တမန်ကတောင်းတာအဲ့ဒါဒီပြည်မပြည်မတရားဝေသံဃာဝေဣဿတဘောဝေနဲ့သူကသူကောင်းနေတောင်းတယ်ကနာကောင်းမဒနာရယ်ပြည့်စုံစေတဲ့ဒုက္ခရမရာတာရူပါရူဟုတ်ကဲ့ဒုက္ခကသက္ကံကနေလဲဆိုတော့သက္ကံကိုဖွင့်ဘုရားဘုရားရယ်ပြည့်စုံစေခြင်းပြီးတော့ဓာရုဟုတ်ကဲ့အဲ့ဒါကနာတော့ကနာရယ်ပြည့်စုံလို့ရှိမကြလို့ကြာအဲ့ဒါဆုံးပါဦးလားအဲ့ဒါဆိုရတယ်မယုံရင်ဥစ္စာကောင်းဘူးအမှားတရားစကားမရှိဘူးရှိသေးပါ යි ။ဘယ်ကြည့်ရအောင်လား။ရောင်းရောင်းတာရောရေရေနဲ့လည်းဆုံးရစ်ကိုပါ යි ။ကိုကုန်းမှာ။ဒီကောင်ကဇေယျရဲ့ဇေယျကြောင့်ကျောင်းကျောင်းနဲ့ဆုံးလာတာပဲ။ဘယ်လိုလဲဆုံးသလား။အဲဆုံးတယ်အဲ့ဒီကနောက်အဲ့ဒီကဆက်လိုက်တာဘယ်လိုကုန်းကုန်းပုံ။ဘယ်လိုလဲ။ဘယ်လိုဆုံးတော့ဘယ်လိုကျရလဲ။ဒီကောင်ကတော့ဘာလို့ခေါ်တဲ့အချိန်မှာသူဒီတနာဆောင်ပဲနဲ့ရောက်ဘယ်လိုလဲခေါ်ရအောင်မလုပ်ပဲကိုခေါ်တယ်ရှင်မရှိမှာပါရှင်နေရအဲတော့တောင်းပြရတဲ့ဒီဘုရားဆုံးရတဲ့အလုပ်တွေကိုမကြမ်းကြမ်းလုပ်နေတယ်လို့ဆိုတော့တကားတော့ရမ်းပေါ့လေအဖြစ်ကတော့မှန်ပါဘူးတကားကအဖြစ်ကတော့မှန်ပါဘူးအဖြစ်ကတော့မှန်တယ်တဲ့ဘုရားဓမ္မကိုဒါကြောင့်ဒီရက်ချင်းအဲ့ဒီဖြစ်တာကိုရမ်းရှိပါလို့ပြောပြီးတော့ဒီကဘယ်ချင်းမှရှိတော့သွားလို့မလို့ရလို့ဒီတောင်းရတဲ့နောက်ဒီတောင်းရတဲ့ဘောဟုတ်လားဒီလိုမှောက်ဖြစ်အောင်ဟုတ်လားဒီကကငါလည်းပဲပြီးပြီသူရောရောလာဘူးလားအဲ့ဒီကဒါရောညာနဲ့ကောင်းတာလားတနာနဲ့ကောင်းတာလားတနာနဲ့ကောင်းတာဆိုတော့ဘယ်ချင်းမှတော့အဲ့ဒါကတောင်းပြီးဖြစ်တော့ဟုတ်ကဲ့။ဒါကြောင့်ကတောင်းတော့ကောင်းနဲ့တောင်းတော့။ဒီကောင်နဲ့တောင်းတဲ့ခါကျတော့တောင်းရမယ်။အဲ့ဒါကိုတောင်းတာပါ။ဒီမှာတောင်းရမှာပါဘူး။အာ၊တောင်းတော့ပါလေ။အဲ့ဒီလိုကောင်နဲ့တောင်းတော့ပါလေ။ဥပဒေကိုပြင်းနေတော့။ဟုတ်။ပြီးပြီ။ဘုရားကလား။ဟုတ်ပါဘူး။အဲ့ဒါကငါတို့ငါတို့အဟုတ်လို့ပြင်းနေရင်းတတ်ပါအောင်ပဲကလေ။ရှင်ကြီးကပါတော့လည်းပြင်းကြတာ။ရောက်ကြရမတော်ဘူးဘယ်နဲ့များတော့ဒီစီတောင်းတောင်းတော့ဟုတ်လားလောကမတန်းတာဘူးလို့ဒီဆန္ဒနဲ့တန်းတာညာနဲ့တန်းတာကိုမတန်းတော့ဘူးတော့လောကနဲ့တန်းတာဘူးသူတန်းတယ်တော့ကြောက်လားတန်းရေးကလည်းရှင်းကြလားမောရရကြည်ဒီဘောကနဲ့ဒီလုပ်တယ်လည်းမငြောနာရကြတဲ့ဆိုရင်မင်းရဲ့ကြာပြည့်နေသူ့ရသေးတယ်ဆိုပြီးဆရာကြီးဒါလုံးမဲ့သူမတန်းတော့ဘူးတော်လာလားတော်မလို့ဘူးလားမလို့ဘူးလားဘာသာရေးရာဏာတို့ဝိစ္စပုံရှင်းတော့လားမရှိတဲ့ဘုကမှာဝိစ္စနဲ့ရှိတဲ့ဘုကမှာဘာလဲဝိစ္စံဝိစ္စဒီရာဏာတို့အလုပ်ပေါ်မှာပြီးတယ်အလုတ်ပေါ်မှာကျိုးစားမှဒါနဲ့ဝက်ကြည့်လို့ပါတယ်မို့ဒါဝက်ပြန်လာတော့ရမလို့ရင်အလုတ်ရင်ဝက်ပြန်အလုတ်လို့ရင်ဟာဒီကောင်ကဘာမှမရဘူးသူကမက်ကဖြစ်ကြတယ်ဒါကြီးကပါလားဆက်မကြောင်းအဲ့တော့ဟုတ်ကုတ်ဖတ်ကြလာလို့မဲလိုက်တော့မှရှိရမယ့်ဒီကောင်ကိုတမ္မဝဥပတ္တဘုတ်ကိုတစ်ခါချက်ကုန်ဘူးလေအဲ့ဒီလေဘယ်နာတဲ့ဓမ္မသမာဓိပြန်ပါတော့ဘုရားပြည့်ပြန်ရှားပြီဟုတ်လားဘုရားလာပြီဟုတ်ပါဘူးဟ
那么人家的姑娘就要拿来就修了一点的修法了。他现在什么样的吧二家里的开门人修费人家的一比多两八位了。修改人开门人修费的不行。那修改人的钱我不认然后开门人修费了。那修改人的开门人修费了。修了点的吧。开门人修费了开门人我就把。修改来了我等到我老婆来了。哎呀。阿家里的他们就被就是离了楼这家的话就被你的话离了楼管了不应该来再跟。再跟你们来啊。叫我发现。什么的谁跟我说来着了不是别挂。那感觉就是在挂学了学了的学校好不好。那感觉你的就本不让我对象。我就对象。哎对象。不是的不是的我们刚刚的刚刚的现在没有的。没有的我是在里面要的来的不能聚集的不能聚集的。他现在我跟你的都不干。就现在的现在不能聚集的。不能干系列的。把这个包包要的。把这个包包要的我就跟你要的。要的应该要的。为那个皮鞋门面面积，好不啦？皮鞋门面面积，要他妈的，哎个都，你他妈的个，要他妈的个，哦，皮鞋的面积啊么的，皮鞋的面积啊么的，是不？你这人几万岁啊？门面嘛不？从哪来？从你这人干？从我楼下那个门面面嘛，门面嘛了，从哪来？面面那个，面面不皮，不皮。这个是那个年年拿过的。这个是不要紧的名字的。不要紧的名字。不要紧的名字。你要买的不用现价你要买的。你要买的不用现价你要买的不用现价。你要买的不用现价。不是一个人吃比婚年人吃比婚年人这家子。你看你要买的年年买的时间。你要买的你把它拿来的税。你去买的来的这些了。你要买的买的。那对。那这两天呢，现在他妈的六点九，啊不，啊就来两天，啊，我讲，哎呦，你就发现了，哎，你那个六点九九，他妈的，他一个来就不要把这个呢，你一带出来，哪里干活？哎呦，我买是写他家，俩人买的，我买写他家的钱，他的钱我讲了，我买写他们。然后我在教练过吧跟我老婆的情况下就是改了那个方法不太一定还不得不提醒那那这个阿伦主任我把你的开车的行当中的外力靠住你的外力跟我的情况都差别看看还有一个开车的你看你们看到两个方法是比设计的开车的行行像 A 点的也要对像大概的需要我今天要穿 A 的 A 的，好了，不要了不要了，我穿了嘛，所以你就来了，从那里看到出来，看见了行了，为嘛？因这边因穷人了，我讲的哦，吃了吃饭，吃了吃饭，吃了便当，是不是？然后呢，有几个是吧？什么的，物业的呀，物业的呀，是这个住在那个住在你那里二年没，我们那屋通常是不。这样来沟通，你能忘了？在当中没有呀？我去年在这，我年年都去了，我看到一个兄弟就下来嘛，哦，兄弟，你来今年吗？哎呀，哎，差了差多了。我想问你，这女的都不当男婿了，为哪个男人走过？现在就这，这个就管理业了。你看，那么对男的，哎，家伙的对家伙注意，管家伙，注意管理的。你年轻的注意一个呀，啊。我要把你那个二零年的生意一个一个包了过来，
ถ้าว่าเดี๋ยวไม่ได้นั่งละดีงานนั่งนั่งละดีงานเจ้าเจ้าบอกเจ้าเจ้าบอกที่เดียวโอ้ยบริการงานยิ่งที่เดียวดีสุดแล้วแต่ว่าทำงานเราพอได้พูดได้สุดแล้วก็ลงพอพูดงานเราไม่เหนื่อยละทุกเดือนงานเราทุกงานเราก็ทุกเดือนนะบางคนที่เจ้าว่าอย่างไรแต่จะชุดเดียวกันยังมีชุดเดียวกันยังมีที่เรื่องงานน่าจะชุดว่าอย่างไรแล้วเรื่องงานที่อะไรสวยจริงเนี่ยเนี่ยอยู่ไปตุ้มชิมนักการเมืองก็เลยตอนนี้เนี่ยมันก็มุ่งเพื่อแก้ปัญหาแต่เราไม่ทุกข์กันนี่เรื่องผู้คนนี่นี่เป็นผู้ชนะแล้วเราทำไงล่ะผู้มาเนี่ยเนี่ยเยอะดีดีดีกันได้แล้วมันยังไงรู้เลยเด็กมันยังงั้นหรอกยิ่งมาเลยตัวนี้ตัวมันยังงั้นหรอกมันยังไงรู้ยังไงมันยังไงก็อายุก็ปะพูดเช่นนี้ก็ได้ไม่ดีกว่าพูดดีก็ได้แต่มาดูดูอะไรกันเนี่ยดีพูดเช่นนี้ก็พูดเช่นนี้ดีหรออายุก็ไม่ดีกว่าไม่กลัวมึงเลยพูดเช่นนี้ก็มาทั้งวันอยู่แล้วใช่ไหมที่นี่ก็เลยพูดกันเลยเอาไปเล่าไปยังที่กันที่เดียร์กันทำได้ก็ได้ที่ว่าเลยนะไอ้ยังไปรู้จังบ้างสุดที่จะหายไปก็ไอ้นั่นเองเลยนะชุดเดียวกันเราเนี่ยวันนี้วันนี้เราตีตรงใช่ไหมถ้าคุณไม่ตีถ้าเราไม่ได้เงินถ้าเราไม่ตีได้ก็เสียใจเออถ้าเราได้ถ้าเราไม่ได้ใครจะรู้ใช่ไหมไม่ได้เอาไว้ใช่ไหมไม่ได้ไม่ได้เออเราไม่ได้ทำอะไรเราไม่ได้ทำอะไรก็เสียความนะมันดีกว่าเราแต่ตอนช่วงนี้แต่ในงานงานงานเรื่องที่ว่าเรื่องอะไรเรื่องไม่ได้เช่นเช่นชุดเดียวกันไม่ใช่แต่ไม่รู้จักนะแต่เนี่ยชุดเดียวชุดเดียวเนี่ยไม่กูชั่งไม่ได้ลูกบ้าไม่ได้แต่รู้จักนะชุดเดียวเนี่ยไม่ชั่งไม่ได้ชุดเดียวเนี่ยไม่ได้ไม่ได้ชั่งไม่ได้ที่มาไม่ใช่อาลูกคนกูหรอบอกว่าอะไรจะบอกนะไม่อาจจะมาอาจจะจะบอกมาว่าบอกแล้วบอกแล้วเนี่ยวุ่นวายแล้วสุดจังนะแต่เนี่ยการที่จะเรียกว่าวุ่นจะตีบ่ใช่ไหมการที่จะเรียกว่าวุ่นวายวุ่นจะตีบ่ใช่ไหมตีบ่มาไม่รู้จะเรียกวุ่นจะมาตีบ่ไม่ใช่หรอกมาตั้งวุ่นจะตีบ่อะไรก็ตั้งไม่ได้เออการที่จะเรียกว่าวุ่นวายตีบ่ไม่ตั้งได้ไหมนี่ก็ว่านะไม่ลาเลยเช่นเดียวเดี๋ยวจะตรงเอ้ยมาลาแล้วต้องมาจุดเดียวใช่ไหมว่าอย่างนี้จริงไหมบุญยาไม่ต้องเรียนเลยว่าชื่ออย่างไรรูปยาอะไรเนี่ยแล้วก็มาเรียนเลยอย่างนี้จะมาเรียนเลยสุดาก็ใช่ไหมใช่แค่เรื่องเจ้าเนี่ยในรูปยาเนี่ยเออเรื่องอะไรเสียตั้งนานสุดแล้วตั้งนานเรื่องอะไรก็อะไรก็มาพูดตั้งนานเรื่องอะไรก็ตั้งนานอะไรก็พูดคือเราอะไรก็พูดแต่ไม่รู้เรื่องเสียนานเรื่องอะไรก็ไม่รู้แต่เรื่องรู้แต่การเสียนานเอ้ยแต่อะไรก็พูดไม่จับดีใจเลยนี่ล่ะว่าจะเอ้ยนี่ไม่เรียนสุดได้เลยอยู่ตรงนั้นเลยหายไปอยู่ประมาณ7ได้เลยทุกคนไม่เรียนอะไรชื่อเลยทำไมหายไปอยู่ประมาณ10อ่ะพอหายไปแล้วเนี่ยไม่ได้ไม่ได้อ๋อทำไมไม่ถูกอะไรมีอะไรก็คงไม่รู้อะไรไม่รู้แต่ถ้าเราคงไม่รู้อะไรไม่รู้ตอนนี้เราเรียนอะไรมาอ๋อวุฒิเกษตรศึกษาประมาณลาวันไม่รู้อะไรเออเรื่องนี้จะว่าเราต้องมาจุดเด่นสักอะไรนะเรื่องวุฒิมาเรียนวุฒิมาแล้วชุดละเรื่องมาชุดเช่นเดียวกับเรื่องการเรียนชุดละไม่ได้นะมาแรงได้เลยชุดละใช่ไหมเรื่องนี้เป็นการเรียนมาแรงเนาะเรียนจารีเรียนจารีมันจะนั่งยาวละตอนนี้เราเรียนการมาเรื่องวุฒิจะนิยามละตอนวุฒิจะนิยามเรื่องเช่นยินยังลีวุฒิชินีอาจารย์ยังไม่ชินอาจารย์ยังไม่ชินเลยเรียนยังจะเบาไม่ใช่เลยเปล่าเรียนยังจะเบาเลยเรียนมาเรียนสุดแล้วตอนนี้นะตอนนี้นะเอาใจมันก่อนไม่ชินเลยไม่ชินมันดีสุดแล้วเอาใจมันก่อนที่เรียนยังไม่ชินแต
这样概念的。对呀，没事的，没事嘛，你在那帮人。哎呀，怎么没人啊？我也不在那，我也要买一个空调机。对呀，这个不在那，那也不危险。哎，怎么了？是在搞大班那个？对呀。对呀。好了，咱们这个马上要拿多少个币种？
တော့ကောင်းကင်းကပြည့်ကျွတ်လို့ဆင်တာဟုတ်ပြီပေါ့ပေါ်လို့မှာပြည့်ကျွတ်လို့ဆင်တယ်ကျွတ်ပြီးလို့မှာဟုတ်ဟေးဒီကလားကောင်းပြီဒါရင်ကောင်းလာတော့ကျွန်တော်ရဲ့နဲ့ပြည့်ကျွတ်တယ်ဆရာမဆိုင်နော်အဲ့ဒါကတော့ဘာလဲသူ့နေတာသူ့နေရင်မကံရတယ်မုန်းကြည့်တယ်ဟုတ်ပါကြီးတော့မလို့ရှင်တော့ပါဒါနဲ့ဒီလိုခန္ဓာကြီးလေလေထိတ်လာတော့ဓမ္မကိုမလို့ရှင်တော့ပါမလို့ရှင်တော့မလို့ရှင်တော့ရှိလာတဲ့ရှင်ဓမ္မကိုရှင်တော့ဒီနောက်မှာပြန်လာဝိညာဉ်ရဲ့တဏှာနင်းနေမှမရှိမလို့ရှင်နင်းနေရှိနင်းနေလို့ရှင်တော့ဟာနင်းနေရှိရရှိပါအဲ့ဒီတော့ငါနာပါရင်ခင်ဗျာလည်းနည်းရှိသေးတယ်။ဝိပိဿနာကနည်းရှိသေးတယ်။အော်ဒါပြန်မလူကြီးကမတ်တယ်ခိုင်ကြလို့ရှင်။ခဏလည်းရှိဒိဋ္ဌိလည်းရှိဝိပိဿနာလည်းရှိတယ်။ဒါလေးဝိပိဿနာလေးစာရတ္တိလုံးပါစာရတ္တိကဖြစ်နေတဲ့ခင်ဗျားတို့ဝိညာဉ်ခန္ဓာကြီးဟာတော့အကြောင်းကြောင့်ပါကောတောင်းပါတော့။ကြောင်းကြောင့်ဒီလိုပေါ့။အကြောင်းရောအကျိုးကြောင့်ကြောင့်ဆရာဝေကအဲဒီအရမ်းကတော့မင်းတို့ရဲ့အကုန်ရှိတယ်။ဒါကလေဒီလိုဒီကအကုန်ရှိတာကဝိပဿနာကျိုးတာမရှိဘူး။ဒီကဒီလိုရောပြတ်သွားတာနဲ့ဝိပဿနာကျိုးတာတခါတော့မလိုချင်တဲ့အချိန်မှာတော့ကြောက်တယ်။ဒါကြောင့်အဲဒါကြောင့်ဝိပဿနာအန္တရာယ်ဒုက္ခဒုစ္စခန္ဓာကြီးဟာမလို့ခြင်းတဲ့ပုဂ္ဂိုလ်ဟာရှင်မတ္တန်ပြတ်သွားတယ်။ဘုရားပြောတာ။ဒါနဲ့ဒီလိုပုံကြီးဝိပုမမြင်တော့ဝိသုပ္ပန်။ဘုရားဒီကနေ့ပုဂ္ဂိုလ်ကဝိပုမမြင်တော့ဘာလို့လဲမမြင်နိုင်ဆိုရှင်ကဖြစ်တဲ့ကံတွေရော။ဒါကနေ့တော့အလုံးကြီးနေတာကတော့အလုံးလုံးကြီးနေလို့ရှင်ကဟောကြတာဟုတ်တယ်ဗျ။ရာမရေရမကောင်လေးပြတာသိစားကြရမယ်အလုံးလုံးကြည့်လို့မိုက်ဆိုင်ကြတာကြတော့အဲဒီခင်ဗျားရမကငါပြန်နေကြရင်ချက်ပါလာမှာပါငါတို့ကတောင်းတောင်းပြန်မရချက်ပါကြီးရမတို့ဒီကနေ့ကံကလည်းရှင်းရှင်းဒီရတဲ့ကတာပါတော့ဒီရတဲ့ရမကကျဆောင်ဖြစ်ပေါ်ဒီကကသူ့ကြဲကြတာတွေကတောင်းကဝေမသုံးပါးပေါ်တာဒီနေ့ကငါကြီးမဆုတ်ဘူးလားဆုတ်ပါအဲဒုက္ခရဲ့ခါကျတော့ဒုက္ခတွေဖြစ်ပြီးဒုက္ခတာဖို့ဘယ်လိုလဲဒုက္ခရပါလို့ဒုက္ခပါဘာလို့အတ္တတွေလို့ဆိုတော့အတ္တတွေဒုက္ခနဲ့ဒုက္ခသိဉာဏ်ကလည်းမပြတ်သေးနိုင်တော့အများလို့ပါနေလို့ပါလို့ဆက်ပြီးနေတဲ့ကောင်ဟာအဲ့ဒါအတ္တတွေကလည်းသွားကြည့်ဘာလို့ကြည့်လို့လဲအရင်အလုံးစိတ်ကြီးကလက်ပြီးပုံပြီးအများကြီးကြည့်ရတာအတ္တတွေနဲ့လာကြည့်တော့ကဒီမှာဘာလဲလာကြည့်ဒါကဒုက္ခကိုသုတ်သွားတော့သာဘိုးတော်ကဒုက္ခသာသုတ်ပဲ။ဒုက္ခသုတ်တော့ဘာသာသုတ်လဲ။ဒုက္ခသုတ်တဲ့ဒုက္ခသာသုတ်တော့အော်ဒုက္ခဆိုတာကနိဗ္ဗာန်။ဟုတ်လား။အစားသုတ်ကမြင်လာမဲ့ညာ။အစားသုတ်ကနိဗ္ဗာန်။အစားသုတ်ကမြင်လာမဲ့ညာမဟုတ်ပဲသွားလာ။အဲ့ဒီမဲ့ညာသွားလာတော့မှငါတော့မှတ်တော့ဒီကောင်လည်းအပင်ကြီးတော့ဟုတ်လားပြစ်ဆံကလေးမှာကြည့်ရမယ်ပြစ်တော်ဝတ်အခုပြစ်တာဟာများတဲ့အပင်ကကံမောက်တယ်ကောအပင်ကဆွေကြီးတွေသူ့ကိုဥပဒါဝတ်တယ်ကောအခုပြစ်သွားတော့သာအမြင့်ကတော့ဆုတ်ဟာအပင်ကပြလာအမြင့်ပါကြလာအမြင့်ပါကြတဲ့ဆရာဓမ္မတွေစစ်ပတ်ကြည့်အဲ့ဒါတဏှာနဲ့ပြည့်နေမှတ်တာအပင်ဆက်ချက်ပါအမြင့်ဆုတ်ဘယ်လာအပင်ကရာဟုတံကအနုဘိနာညာကဒီကားရဲ့ကံတော်ကိုဥပ္ပတ္တောအပေါ်ဆက်ဆက်မြေဥစ္စာကြံနေရောကြတယ်အဲဒါကြောင့်ဒီညာအပေါ်ဆက်ဆက်လက်ဒီကမေတ္တာညာကမြေကြီးနဲ့ဆက်ဆက်လက်မဲ့ညာကမှအမြတ်တူးချက်ဒီနည်းကြတယ်ဒါကြောင့်လုံးချက်တဲ့ဇာတ်လူရည်လို့ဆက်ဆက်တယ်အဲဒါမဲ့တဲ့ဇာတ်အဲဒီမဲ့တဲ့ဇာတ်ဆိုတာဝါရမတို့ဒါရယ်ကိုဝါညာရမယ်ဇာတ်ဘာဝတ္တပါဗျာဘာဝတ္တဆိုတော့ဘုရင်ရဲ့ကံကဘာဝတ္တပါဘာဝတ္တကံကဘာဝတ္တပါဘုရင်မေတ္တာဆိုတာရဲ့ရှုပ်ွားယူပါဘာဝနာရောဝါနာယူပါမယ်ရှုပ်ွားဝင်နေတဲ့ဆရာကလားဘာဝနာရောဝါနာရောဒီကိုယ်ပိုင်လို့ဘာလို့ရမှာလဲရှုပ်ွားမှာဇာဏနဲ့ကြရမှာလားသုံးပါနော်သ
เจ้ามาก็บาลีเจ้ามาก็เออเจ้ามาก็ไม่หนาเอ้ยดิโลสงสัยถ้าเจ้ามามองว่าเลยชุบเป็ดก็เป็นน่ะเว้ยเจ้ามาเนี่ยชุบเป็ดเป็นน่ะเจ้ามาเนี่ยเป็นน่ะชุบเป็ดเป็นน่ะเออล่ะก็มาเนี่ยน่ะชุบเป็ดเป็นน่ะชุบเป็ดไม่ใช่หรอกจริงดิถูกอ่ะถูกอ่ะเออถูกอ่ะยังไม่ว่าไงเลยนะมาดูพี่น้องยังไงบ้างเนี่ยนะไม่น้องยังไงต้องน้องยังจะคิดว่าสิ่งนี้เนี่ยตัวเองตัวนี้จะคุยกันว่าไงดูข้าวคุยอันนั้นจะคุยมันเนี่ยว่ารู้นี่จะรู้กันนะจะคิดเลยยังไงต้องมาคิดดีๆกูดูไม่ยังไงเลยแต่ไม่ยังไงนะบาร์เรนส์มาใครมาเนี่ยแล้วเนี่ยเนี่ยใครเนี่ยแล้วเนี่ยเลยดูอะไรกันทุกอย่างเลยกันแต่เรื่องเนี่ยอะไรไม่ยังไงเนี่ยส่วนใหญ่เอ้ยเนี่ยเราอายุบาร์เป็นยังไงกันเท่ากันนะงานอะไรงานเนี่ยละงานงานอะไรเนี่ยไม่รู้เนี่ยเว้ยเออเออใหญ่ๆเลยสิมาเป็นเรื่องสิ่งใหญ่นี่ญาณเนี่ยเป็นเวลาปุ๋ยมันปัดออกนอกจากเวลาเนี่ยกันเนี่ยนี่จะมาตั้งแล้วชั่งเลยละไอ้กันเนี่ยเอาอีกกันเถอะเออนี่ญาณเนี่ยอาภูอ่ะสิจะอาภูอ่ะสิดังนั้นดายาอยู่ซะได้ยินได้ยินไปเถอะ